ကိဉ္စနေခုနိအငေတိမ၆ယောဘာတိလေငာဇကားကိုဆက်၍မွဲ့ဆိုတေကာငါကုအမှုရှုံးစေတော်မူသောဖရာသခင်ငါ့ဝိညာဉ်ကိုညှင်းဆဲတော်မူသောအနန္တတကုရှင်သည်အတ္တရှင်တော်မူသည့်မှန်နှင့်ငါအတ္တရှင်ဖြင့်ငါနှကောင်း၌ဖရာသခင်ပြေတော်မူသောအတ္တဒီသည်။မြတ်ကာလပလုံတခါမြတ်အာရမဇကားကိုငါနှုတ်မှုံမွေလှည့်စားသောဇကားကိုလည်းငါရှာဖြင့်ငါမပြောဘဲနေလိမ့်မည် တေန်တို့တဘောဖြုံတီဟုခန်းသောစကား ದಿ ငါနှင့်ဝေးပါစေသောငါဒီကိုတဘောဖြုံတီကိုတေတီတိုင်းအောင်မင်းငါဒီတရားသောအချင်းကိုလက်မလှဆွေးကင်တဲ့နေမိအသက်ရှင်သည်မှာကာလပတ်လုံးကိုယ်စိတ်နှလုံးဒီကိုကိုယ်အပြစ်မတင်ရအငြင်းခုနေမှာတစေငါရန်သူဒီသိုးသောသူကဲ့သို့လည်းကောင်း ငါတပြေနည်သာသောသူသည်မဖြုတ်မသောသူကဲ့သို့လည်းကောင်းဖြစ်ပါစေသောအာရမလူသည်ဆုံးခြင်းတို့ရောက်၍အတိတ်ဝိညာဉ်ကိုဖျားသခင်နှုတ်တော်မူသောအခါအဘယ်မျိုးလင့်ဆရာရှိသေးသည်နည်းထိုအမှုရောက်သောအခါလှူအိုဟေးချင်းကိုဖျားသခင်သည်နားထောင်တော်မူမည်လောထိုသူသည်အနန္တတကူရှင့်၌မွေးတော်လိမ့်မည်လောဖျားသခင်ကိုအစဉ်ပထနာပြုလင့်မည်လော ငငေစက်တ္တမ၂၀ဘုရားသခင်အမှုတော်တို့ကိုတင်တို့အားငါပြသမိ။နန္ဒတကုရှင်စံစီတော်မူသောအရာတို့ကိုငါထင်ခွဲ၍မထံတင်တို့ဒီကိုတိုင်းတိမြင်လျက်ဤမြလောက်ချင်းဒီသောစိတ်ကိုအပေချုပ်ပြုစုကြသည်နီ။လူဆိုးအားဘုရားသခင်ပေးတော်မူသောဆုလတ်ညင်းစေတတ်သောသူဒီအနန္တတကုရှင်လက်တော်မှခံရသောအမွေအဥ္စာဟုမူကားသူဤသားသမီးများပြတော်လဲဒဇာဖြစ်ကြ၏။ မုတေချင်းကိုလဲခံရကြ၏သူတို့၌ကြံချွင်းသောသူတို့ကိုတေမင်းတင်းကြိုလိမ့်မည်သူဤမုတ်ဆိုးမတို့သည်ငိုကြွေးချင်းကိုမပြုကြချေသူသည်ငွေကိုမြေမှုန်ကဲ့သို့ပုံ၍အဝတ်စားကိုွှင့်ကဲ့သို့ပြင်ဆင်တော်လဲထိုအဝတ်စားကိုဖျောက်မတ်တော်သူသည်ဝှစ်ဆင်လိမ့်မည်ထိုငွေကိုအပစ်ကင်းတော်သူသည်ဝေငှလိမ့်မည်သူသောသောဤသည်ပိုးရွင်ငဲ့တော်၎င်း၊ကင်းတဲ့ကဲ့သို့၎င်းဖြစ်၏ သူရတတော်သူဒီတေတော်ခာတင်းကြင်းကုန်မခံရမျက်စိတမိနိုင်ဆုံရှုံပြီထါတော်ရီကတုဘေးဥပါတို့ဒီသူ့ကိုလိုက်တက်၏ညာအခာ మో တဲ့မုန်တိုင်းတိုက်တော်တက်၏အငြင်းစနေတေမှာ23အရှိလီလိွင့်ပြီးသူဒီမိမိနေရာ၌မတည်လေးအုံဖြင့်ပာတော်တက်၏ဘုရားသခင်ဒီမတနာဘဲတန်ခတ်တော်မူသည့်ဖြင့် လက်တော်မှလွချင်းကအလူရှိလိမ့်မည်လူတို <laughs> ့သည်လက်ခုတ်တည်းဖြင့်ကဲ့အံပြုလျက်သူကိုမောင်းချလိမ့်မည်အကန်ကြီးနှစနေရှေးအငယ်တက်မှဆက်တဲ့ငွေလိုက်တော့ငွေချောင်းသည်စင်စစ်ရှိ၏လူစစ်တတ်သောရွှေနေရလည်းရှိ၏တန်ကုန်မြကြီးတကတူးယူတတ်၏ကျောက်ကိုချက်၍ကြီးหนီကိုရတတ်၏ လူဒီမှောင်မိုက်ကိုပြုတ်စေတတ်၏အဆုံးတိုင်အောင်၎င်းမှောင်မိုက်သောတိမင်းအယိတ်တိုင်အောင်၎င်းလိုက်၍စစ်တတ်၏တောင်ချည်ရင်၌တွင်းတွူး၍ချည်ဖြင့်ကိုကိုမထောက်ဘဲဆင်း၍လူနီယာကိုစွန့်သွ óa တတ်၏မြေဒီစားစရာကိုပိတ်တတ်တော်လဲအောက်ရက်၌မီဖြင့်ပြတ်တကယ်သို့အပြက်ခံရ၏သူဤကြောက်တို့သည်ကြောက်နေနေဖြစ်၏မြေမုံလဲရေဖြစ်အပေငှဲ့မြမတိ လင်းတဲ့မျက်စိလဲမမြင်သေးသောလမ်းရှိဤထူလန်းကိုတားရဲမင်းရှင်သည့်မလျှောက်သည်လူသည်ကြောက်ပေါ်မှာလက်တင်၍တောင်တို့ကိုခြေရင်းတိုင်အောင်မှုတ်တတ်၏ကြောက်တို့တွင်ရေးစည်းစီတတ်၏သူ၏မျက်စိသည်ထူဆန်းသောအရာရှိသည်များတို့ကိုကြည်မြင်တတ်၏စီးသောရေကိုတဖန်ဖြတ်၍ခွက်ထားသောအရာတို့ကိုထုတ်ဖော်တတ်၏အငြိစက်နှစ်မှ19 တွေ့ရမည်ပညာကိုအပေမှာတွေ့ရလိမ့်မည်ဉာဏ်ဒီလဲအပေရက်၌နေသည်နီဉာဏ်ပညာအဖိုးကိုလူမသိနိုင်အသက်ရှင်သောသူ၏နေရာ၌ရှာ၍မတွေ့နိုင်နည်းနည်းတော့ရက်ကငာ၌မရှိပင်လယ်ကလည်းငာ၌မရှိဟုဆိုတတ်၏ရွှေစင်ကိုပေး၍ပညာကိုမရငွေကိုချိန်၍ပညာအဖိုးကိုမမိနိုင်အော်ဖိရက်ရွှေမြတ်သောရှဟန်ကြောက် นีราจောက်နှင့်ဝယ်တော်လေမရနိုင်ရွှေဖြစ်စေကျောက်တင်းဖြစ်စေမရှိနိုင်ရွှေစည်တစားများနှင့်ထယ်လေ၍မရနိုင်တဏ္ဍာနှင့်ပလဲကိုပြောเสียမှရှိပညာဒီပရိမားထက်ตา၍အဖိုးကြီး၏ကုရှဥတ်တဖရားဒီမရှိနိုင်အမျက်ဆုံးသောရွှေနှင့်ဝယ်၍မရနိုင်အင်္ဂဏစေမ98တို့ဖြစ်ပေပညာဒီအပေကလာဒနီ ညံဒီအပဲစီမှနောကြတဲ့နီအသက်ရှင်သော ద ရဝသုံတယောက်မြတ်ကြည်ွေမမြင်နိုင်မိုးကောင်းကင်ငှဲ့တို့သည်ရှား၍မတွင်နိုင်အာဘဒုံမင်းနှင့်တေမင်းတို့ကပညာဤတည်ငှူနားနှင့်ကြာယုံမြတာရှိသည်ဟုဆိုတတ်ကြ၏ဘုရားသခင်သာလျှင်ပညာလန်းကိုနားလေတော်မူ၏ပညာနေရာရက်ကိုတည်တော်မူ၏လေကိုချိန်လျက်ရေကိုလဲချိန်လျက် မြေကြီးစွန်းတိုင်အောင်ကြည့်ရှိ၍ခေါင်းခင်အောက်၌ရှိသမျှတို့ကိုမြင်တော်မူ၏မိုးရွာမှုကိုစီရင်၍မိုးချိုလျက်စစ်ပြေရာလမ်းကိုဖန်ဆင်းတော်အခါပညာကိုမြင်၍ပေါ်ပြတော်မူ၏ပညာတရားကိုထား၍စုံစမ်းတော်မူ၏လူတို့အားလေသာရဘုရားကကြောက်ရွံ့ခြင်းဒီပညာဖြစ်သောနှင့်ဒုစရိုက်ကိုရှောင်ခြင်းဒီဉာဏ်ဖြစ်သောကိုမိန်တော်မူပြီးဟုငွဲ့ဆို၏ ကရင်နှစ် سنه ကိုအငယ်တက်မှ30ရောပါဒီလင်္ကာစကားကိုဆက်၍မွတ်ဆိုဒီကငါဒီလွန်လီပြီသောနှစ်လဘုရားသခင်စောင့်မတော်မူသောနေ့ရ၌ဖြစ်တဲ့ကဲ့သို့တဖန်ဖြစ်ပါစီထိုအခါဘုရားသခင်၏မိကွက်ဒီငါခေါင်းပေါ်မှာထွန်းလင်းသည့်ဖြစ်၍ထိုအလင်းကိုငါအမီပြုတ်ရမိုက်တော်ရ၌ရှောက်တော်နိုင်၏ငါအသက်ပြူသောကာလငါအိမ်၌ ပြာန့်တခင်နှစ်မိတ္တဟံဖွေးရသောအခွင့်ရှိသောကာလ၌ငါဖြစ်သည်ကဲ့သို့တပံဖြစ်ပါစေထိုအခါအနန္တတကုရှင်သည်ငါ့ဘေး၌ရှိတော်မူ၏ငါသားသမီးတို့သည်လည်းငါကိုဝိုင်းလျက်နေကြ၏ထိုအခါငါတော်သောလက်၌နှုတ်၏စည်းလေ၏ကြောက်ခဲသည်လည်းငါ့အဖို့စီကိုတွန်းလုံးလေ၏ငါသည်မြို့အလယ်၌ရှောက်၍မြို့တကားသို့သွားလျက်လမ်း၌ထန်ယာကိုပြင်ဆင်လက်နေစဉ်တွင် လူဗျို့တို့သည်ငါ့အကိုမြင်သည့်ဖြင့်ပုန်းရှောင်၍နေကြ၏အသက်ကြီးသူတို့သည်လည်းထား၍မတ်တပ်နေကြ၏မင်းသားတို့သည်စကားမပြောဘဲနေ၍မိမိတို့နှုတ်ကိုလက်နှင့်ပိတ်ကြ၏မူးမတ်တို့သည်လည်းတိတ်ဆိတ်စွာနေ၍သူတို့ရှာသည့်အာကောင်၌ကပ်လေ၏မြေဆက်တည်းမှ20လူတို့သည်ငါ့စကားဗန်ကိုကြားသောအခါကောင်းချီးပေးကြ၏ ငါကိုမြင်သောအခါခြိမှွန်ကြ၏အကျော်မူကားငါသည်ဆင်းရဲသောသူမိဘမရှိသောသူကိုးကွယ်ရာမရသောသူအေ आ, ာ်ဟစ်သောအခါကဲတင်တတ်၏ပြည့်လူသောသူကောင်းချီးပေးခြင်းကိုငဏ်ခံရ၏မုတ်ဆိုးမှဆိတ်နှလုံးကိုရှင်လန်းစေ၏ဖြောင့်မခြင်းပါရမီကိုအဝတ်လွ၍ငါဝတ်ဆင်၏တရားသည်ငါဝတ်လို့ငါပေါင်းဖြစ်၏မျက်စိကန်းသောသူတို့အားငါသည်မျက်စိဖြစ်၏ခြေဆွန်းသောသူတို့အား ချူပီစင်းရဲသောသူ၏အပ္ပပီအတ္တိကျွမ်းမရှိသောသူ၏အမှုကိုငါနာထောင်၏မတရားသောသူ၏အဆွေတို့ကိုငါချိုး၍တူလူလူကို깟စားသောအရာကိုနှုတ်၏ငါဒီကိုအတိုက်၌တရားသောအခွင့်ရှိလိမ့်မည်ငါအသက်ရှင်သောနေရတတို့သည်တဲလုံးနှင့်အမြမြားပြလိမ့်မည်ဟုအောင်းမိ၏ငါအမြစ်သည်ရေနှာမှပြန့်ပွား၏စီးနှင်းသည်တညလုံး ငါအကဲနဲ့၌ကြာဤငါဘုံဒီအစင်ပွင့်လမ်းလည်းငါလေးဒီလည်းငါလက်၌အားပြည့်လည်းရှိဤအငင်းစနေတေမန်းနစနေငါသူတဘာတို့ဒီငါစကားကိုနားထောင်၍ငါပြေးတော့အကြံကိုငှဲ့လင်းလည်းတိတ်ဆိတ်စွာနေကြဤငါပြောပြီးဒီနောက်သူတို့ဒီပြန်၍မပြောငါစကားဒီသူတို့အပေါ်မှာရေဆက်ခဲ့တို့ကြဤ မိုးရီကိုငှက်နှင်တဲ့ကဲ့သို့ငါကူငှက်နှင်လျက်နောက်ကြသောမိုးရီကိုခန်းခြင်းတဲ့ကဲ့သို့သူတို့ဒီပဇက်ကိုချဲချဲဖွေးလျက်နေကြ၏ငါဒီပြုံးနဲ့သူတို့ကိုချိရှိသောအခါသူတို့ဒီမယုံနိုင်ကြငါမျက်နှာဤအလင်းကိုလည်းမပြောက်စေချာငါဒီသူတို့လန်းကိုပဲ့ပြင်၍အမျက်ဆုံးသောနော၌ထိုင်၏ဘူခြေအလုံးကြီးနှင့်တကွရှင်မြင်တဲ့လို၎င်း မျိုးငယ်သောသူတို့ကိုနှစ်သိမ့်စေသောသူ께서၎င်းငါပြစ်၏။ကာလီ30အငဲတင့်မှရှစ်ယခုမူကားငါထည့်အသင့်ငယ်သောသူတို့သည်ငါကိုကြည့်ရတတ်ကြ၏။သူတို့အဖအများကိုငါသည်ရိုရှာ၍ငါတို့စုကိုစောင့်သောခွေးတို့တွင်ညံ့နေရာမပီ။သူတို့သည်အစွမ်းတတ္တိဂုံပြိမှ ရအမှုကိုအပေတို့ဆောင်ရွက်နိုင်တနီဆင်းရဲငတ်မွတောချောင်းသူတပားများနှင့်မပောင့်ဖော်နဲ့နေတို့တောအရက်နှင့်လူဆိတ်ညံရအရက်တို့ပြေးကြဤစားဇာပြုခြုံပုတ်နားမရွှတ်မြက်ကိုရိပ်၍ရတံမြစ်ကိုလဲတူးကြဤလူညံမှနှင်းထုတ်ချင်းကိုခံရ၍တခိုးကိုလိုက်တကယ်တို့သူတပားတို့ဒီလိုက်၍អော်ဟစ်ကြဤ ကြုံမဲ့ဖွယ်သောတောင်ကြားမြေတွင်းကြောက်ခုံး၌နေကြ၏ခြုံမှုအောင်မှာမိတန်းလျက်စုပင်အောင်မှာစုဝေးလျက်နေကြ၏လူမိုက်သားလူယုတ်သားဖြစ်၍အယက်ယက်နှင်ထုတ်ချင်းကိုခံရကြ၏အငယ်ကူမဆင်နာယခုမူကားငံသည်သူတို့တီချင်းဆိုရာကဲ့ရဲ့ပုန်ခိုင်းရာဖြစ်ပါသည်တကား ငါကူယွန်ရှား၍ဝေးစွာရှောင်တတ်ကြ၏ငါမျက်နာကိုတတွေ့နှင့်မတွေ့ပဲမနေချံဘိရားတခင်သည်ငါကူလေးနှစ်ပြည့်၍ရင်းစဲတော်မူသောကြောင့်သူတို့သည်ငါရှေ့မှဆက်ချိုးကိုလွတ်တတ်ကြ၏သူငယ်တို့သည်ငါလက်ရပဲ့၌ထာ၍ငါချီကိုတွန်းချ၏ငါကူဖြည့်စည်းခြင်းဟန်လန်းဖို့ကြ၏ငါလန်းကူဖြဲ့၍ငါကူလဲစီခြင်းဟန်ကျိုးစားကြ၏ ธุรุฑတွင်3เปโรตุมရှိเจดอตวินบုံ၌วินตะเกตุง่ากูต่ายอยู่ผู่เพี่ยยากูโคหลุนเนง่าถันตุตะคงจีปีลาจัยจ้าวแม่เผวโตอยาโดดีง่าอปอโตยอกอยู่เลไตตะเกตุง่าบ้งกูไลตะเพ็งง่าสีสึ่งดีโมเต็งเกตุลွင့်กุมีเงสะช่มมา25ยะคุมูกาง่านลุงฉีกเวบี သောကံစီရခံရကာလသည်ငါ့ကိုယ်မြီပြီညာခာငါအယိုးတို့သည်အလွန်ကဲ့ရဲ့ပြီငါအချိုးတို့သည်တက်တာခြင်းမရှိအကြံငါအနာသည်ပြင်းထန်သည်ဖြင့်အဝတ်နှင့်ဖုံးလွှမ်းတကယ်သူငါ့ကိုယ်ဖုံးလွှမ်း၍အင်းကြီးလဲဆုတ်ကဲ့သို့ငါ့ကိုယ်စီးလျက်နေဤငါ့ကိုယ်ွှင့်တဲသည်တွန်းချတော်မူသည်ဖြင့်ငါသည်မြေမှုန့်နှင့်မီးဖိုပြာကဲ့သို့ဖြစ်လေပြီ ကိုယ်ရောအကျွန်ုပ်အဟိတောလေကြားတော်မူမူအကျွန်ုပ်ဒီမတ်တနေတော်လေမှတ်တော်မူမူအကျွန်ုပ်ကိုကျန်းန်းစွာပြု၍အာជីတော်လက်တော်နှင့်ញင်စေတော်မူဤအကျွန်ုပ်ကိုခြီးတွား၍လေကိုယ်စီးစေသဖြင့်အကျွန်ုပ်ဤကိုခန္ဓာကိုဖြုတ်လွင့်တော်မူဤတည်ခြင်းတို့လကော အတဲရှင်တို့သူခသိန်းတို့အဖို့ရှင်သောနေရာတို့၎င်းအကျွန်ုပ်ကိုပို့ဆောင်တော်မူမည်ဟုအကျွန်ုပ်တိပါ၏။ဘုရားသခင်သည်လက်ဆန့်တော်မူသောအခါတောင်းမတော်လေအချီးနှိဖြစ်၏။ဖြစ်စည်းတော်မူသောအခါအော်ဟစ်တော်လေကြီးစုမရှိအမှုရောက်တော်သူတို့အွဲငံငူချွေးပူပြီးမဟုတ်လော။ဆင်းရဲတော်သူတို့အွဲငံစိတ်နာချီးပြီးမဟုတ်လော။နိုင်ငံစနေချုံမှာ တုံးစေဒို့တော်လဲငါသည်ကောင်းကျိုးကိုမျှော်လင့်သောအခါဘေးရောက်လာ၏အလင်းကိုတောင့်တသောအခါမှောင်မိုက်ဖြစ်၏ငါသည်အသေးသည်ပူလောင်၍ငြင်းခြင်းမရှိဒုက္ခဆင်းရဲခံရကာလသည်ငါ့ကိုတွေးမိပြီနေရောင်ွယ်၍မှောင်မိုက်၌လှည့်လေရ၏ပရိတ်တလည်း၌မတ်တတ်နေ၍ကျွေးကြရ၏မြေခွေးတို့နှင့်ညီကိုတော်၏ကလအုပ်နှင့်တို့နှင့်ပေါင်းဖော်ရ၏ အစင်းမဲရအယုပူလုံလက်ရှိငါဆောင်းသည်ညီးသွောသောအတန်ငါပလွေသည်ငိုချွေးသောအတန်ကိုသာပေးတတ်၏အက ഞ്ഞി 31အငဲတိမှ30ငါသည်အပျိုကူမြတ်မကြီးရှုမိအကြောင်းကိုမျက်စိနှင့်ပြိန်ငင်းဝန်ခံခြင်းကိုပြုပြီဒုံမအထက်ရက်ကဖရာသခင်သည်အဘဲကျေးဇူးကို၎င်း မြင်းအကြကအနန္တတကုရှင်သည်အပေသောသောအမွေအဥစ္စာကိုလည်းကောင်းပေးတော်မူမည်နိသို့သောသူတို့သည်ပျက်စီးခြင်းတို့လည်းကောင်းမတရားသည့်ဖြင့်ကျင့်သောသူတို့သည်ဆုံးရှုံးခြင်းတို့လည်းကောင်းရောက်ရခြင်းမည်မဟုလောဘုရားရှင်သည်ငါ ਤ ွားရလမ်းတို့ကိုမြေတော်မူသည်မဟုလောငါချေရာရှိသည်များတို့ကိုရေတွက်တော်မူသည်မဟုလောမှုသာလမ်းတို့ငါလိုက်မီတော်လည်းကောင်း ခလဲစံချင်းကငါပြီမိတော်လည်းကောင်မှန်သောချိန်တွင်၌ငါကိုချိန်ပါစေ။ဘုရားသခင်သည်ငါဖြောင့်မချင်းကိုတည်တော်မူ၏။ငါဒီလန်းလွဲ့မိတော်လည်းကောင်ငါစိတ်နှလုံးသည်ငါမျက်시အလိုသို့လိုက်မိတော်လည်းကောင်ငါလည်း၌အညစ်ကြေးကမိတော်လည်းကောင်ငါချဲသောမျိုးစီဤအတိဏ္ဏကိုသူတပားဆားပါစေ။ငါပြိုးပေမြားကိုသူတပားနှုတ်ပါစေ။သူ့မြားကိုငါတက်မဲ့မိတော်လည်းကောင် အိနိချင်းဒကနာမှာငါချုံးမိတော်လည်းကောင်းငါမရသည်သူတပတ်ထန်၌ကြိတ်ဆုံကြိတ်ရပါစေသူတပတ်ဒီငါမရကိုရှုံချပါစေအငယ်၁၇မှ၁၅ငါဒီထိုတို့ပြုမိလျှင်အပြစ်ကြီးရာဇဝတ်ခံတိုက်တော်အပြစ်ရှိထိုအပြစ်ဒီအကုံစင်လွန်တော်မူငါစည်းစိမ်ရှိသည်များကိုတုတ်တင်ပယ်ရှင်းတော်မူဖြစ်၏ ငါချုံနေငါချုံမှသည်ငါနှစ်တရားတွေ့เสียအမှုရှိတော်ခါငါနာမထောင်ပဲနေလိမိဘုရားသခင်ထတော်မူတော်အခါအပေတို့ငါပြုတ်ရမည်နိစစ်ကြောတော်မူတော်အခါအပေတို့ပြန်လျှောက်ရမည်နိငါကိုယ်ဖန်ဆင်းတော်မူသောဖရာသည်သူကိုယ်လည်းဖန်ဆင်းတော်မူသည်မဟုတ်လောတပါတိသောဖရာသည်ငါတို့နှစ်ယောက်ကိုအမိဝမ်းထဲ၌ဖန်ဆင်းတော်မူသည်မဟုတ်လောဘငရဲ့ဆထုတ်မှ တုံးစေငါဒီစိယသာတုံးတတော်အရာကိုမပြေးဘဲနေဘူးတလို့မုတ်ဆိုးမမျက်စီကိုပြည့်စေခြင်းငါပြုဘူးတလို့မိဘမရှိသောသူတို့အားစားစရာကိုမမျှဘဲငါတစ်ယောက်တည်းစားဘူးတလို့စိယသာဒီအဖတ်ထမံနေတဲ့ကဲ့သို့ငါအတက်ငယ်စဉ်ကာလမှဆက်၍ငါနှင့်တူကျွေးမွေးခြင်းကိုခံပြီးငါဒီဖွားမြင်သောနေ့မှဆက်၍မုတ်ဆိုးမကိုမစားပြီး အဝဝမရှိသောကြောင့်တည်ချင်းတို့ရောက်သောသူဇုံတစ်ယောက်နှင့်ခြုံစရာမရှိပဲဆင်းရဲစွာနေသောသူတစ်ဇုံတစ်ယောက်ကိုငောင်မြင်၍သူ익ခားသည်ငါ့ကိုကောင်းချီးမပေးငါတော့ငွေအဖြစ်မနှွေးပဲနေတော်၎င်းရုံးတော်တွင်ငါဖဲနိုင်နေသောမင်းကိုငါဒီမြင်၍မိဘမရှိသောသူကိုနှင်းဆဲမိတော်၎င်းငါလက်မောင်းသည်ပကုန်းကကြပါစေငါလက်ယူကျိုးပါစေငါဒီဖျားသိခင်ဖြည့်စည်တော်မူခြင်းဘေးကိုကြောက်ရွံ့၍ တကူအနုဘောရကြောင့်မပြတ်မှားဝွင့်ပဲနေပါပြီ။ငါသည်ရွှေကူကိုစား၍ရွှေစင်အန်းတင်သည့်ငါခုံလွန်ဖြစ်ဤခုဆိုမိတော်၎င်း။ငါ၌စီစင်ကြည့်၍များစွာသောအဥ္စရရတတ်သောကြောင့်ငါဝါကျော်ဝမ်းမြောက်မိတော်၎င်း။ရောင်ချီထွက်တော်နှင့်ထုံလင်းရဲတော်တော်လက်ကိုငါချိစုတော်အခါငါစိတ်နှလုံးသည်တိတ်ဆိတ်စွာနူးညွတ်၍ငါလက်ကိုငါနှမ်းမိတော်၎င်း။ ကြ зао ခန္ဓာイトအပြစ်ရှိအထက်အရ၌ရှိတော်မူသောဘုရားရှင်ကိုညင်းပေရရုပ်၏နှာကိုမုံသောသူသည်ပြည့်စည်သောအခါနှာဝဲမြုပ်သလိုတူ၌ဘေးရောက်သောအခါနှာဝါကျွားသလိုနှာသည်သူ့အသက်ကိုချိန်ဆ၍ကိုယ်နှုတ်၌အပြစ်ရောက်စေခြင်းကအခွင့်မပေး။၅35နှာအိန္ဒူအိန္ဒာတို့က အပေတူဒီငါတို့သိခင်ဤအမေသားကိုတောင့်တ၍မဝဘဲနေရသည်ဟုမဆူတတ်တော့ဧသည်ဒီလမ်းနိုင်ညင်းကိုမလွန်ရမည်အကြောင်းငါဒီခยีတော်သူတို့အားကိုဒကားကိုဖွင့်ထားပြီငါဒီလူပြုတ်တတ်တဲ့ကဲ့သို့ကိုဒူးစိုက်ကိုဖုံး၍ကိုရင်တဲ၌ကိုအပစ်ကိုှွက်ထားဘူးတလို့ထို့တို့ပြုတ်မည်လင်ကြည်တော်ပရိတ်သတ်ရှိမှငါမျက်နာပြတ်ပါစေ လူအမျိုးမျိုးတို့ဒီကြဲ့ရဲ့၍ငှက်အဆက်ကွဲပါစေအိမ်ပြင်းတို့မထွက်ပဲတိတ်ဆိတ်စွာနေရပါစေဇုံတျောက်သွန်းတူဒီငှက်စကားကိုနားထောင်ပါစေငှက်လက်မှတ်ကိုငါပေးမိအနန္တတကူရှင်ဒီငှက်ကိုစစ်ကြောတော်မူပါစေငှက်တရားသွေးဘက်ဒီစာထားပါစေငယ်36မှ50အကယ်စင်စစ်သူစာကိုပခုံးပေါ်မှာငါတင်ထားပါမည်ဘောင်းကဲ့တို့ဆောင်ပါမည် ငါဒီကိ so, so, mom, ုအပြ so, people, ုတ်အမှုအလုံးဆုံးတို့ကိုဖော်ပြပါမည်။မင်းကဲ့သို့အထံတော်တို့ချင်းကပ်ပါမည်။ငါမကြီးသည်ငါကိုအပြစ်တင်သည်ဖြင့်အော်ဟိ၍လေချောင်းတို့သည်တညီတည်းမိတန်းတော်လေ။ဇေယျမကုံမဲမည်အ widetilde{ အ}နံငါဆာ၍မည်ဆိုင်သောသူတို့ကိုနှင်းဆဲပြီတော်၎င်း။စဘာပင်အတွက်ဆူးပင်ပုတ်ပါစေ။မူရောပင်အတွက်ဘောရှပင်ပုတ်ပါစေဟုမွဲ့ဆို၏။ယောဘမွဲ့ဆိုသောစကား PI Kanji 32အငယ်10မှ30သေသို့တို့ယောဘာဒီမိမိဖြောင်းမှတ်တီဟုထင်သောကြောင့်သို့သူသို့ယောက်တို့သည်ပြန်၍မပြောဘဲနေကြ၏သို့အခါဘုဆာအမျိုးအာရအနယ်ဖြစ်တော်ဘာရခေလတာအီလီဟုဒီအမျက်ထွက်၏ယောဘာဒီဘုရားသခင်ထံမိမိဖြောင်းမှတ်ကြောင်းကိုပြသောကြောင့်ယောဘကိုအမျက်ထွက်၏ โยบ아이အဆွေခင်မွန်းတုံးယောက်တို့သည်ပြန်၍မပြောနိုင်တော့လေယောဘ၌အပြစ်ရှိသည်ဟုစီရင်ကြသောကြောင့်သူတို့ကိုယ်လည်းအမျက်ထွက်၏အေလိဟုသည်သူတို့ထည့်အသက်ငယ်သောကြောင့်ယောဘပြောသောစကားမကိုမီတိုင်အောင်ဆိုင်းလင့်လျက်နေ၏ထို့သူတုံးယောက်တို့သည်ပြန်၍ပြောเสียစကားမရှိကြသောအခါတည်ပြင်းသောအခါအမျက်ထွက်လေ၏ထိုအခါဘုရားအမျိုးဗာရခေလတာအေလိကုမွတ်ဆိုသည်ကား ငါဒီအသက်ငယ်ပါ၏တင်တို့ဒီအလုံးအသက်ကြီးပါ၏ထိုကြောင့်ငါဒီကြောက်ရွံ့ကိုယ်တဘောကိုမပြတ်ဝံ့ဲနေပါ၏ဤရကာလတာရှည်တော်သူဒီစကားပြောအပ်၏နှစ်ပေါင်းများစွာလွန်တော်သူဒီပညာကိုတွင်တင်အပ်၏တို့အတွင်လူသေး၌ဝိညာဉ်ရှိ၏ဗျာဒခင်အသက်ရှင်စေတော်မူသည့်ဖြင့်ဉာဏ်ရှိ၏လူကြီးတို့ဒီအစဉ်ပညာရှိဒီမဟုတ်အသက်ကြီးသောသူကပောင်းတို့ဒီပြမှန်တော်တရားကိုနားလဲဒီမဟုတ် တို့ဖြစ်ပြီးငါစကားကိုနှာထုံကြလို့ငါဒီကိုယ်တော်ကိုလည်းပြပါမိအငြင်း7မှ22တင်တို့စကားကိုကြ아야အံ့သောနာငါဆိုင်ရင်ပြီးတင်တို့ဒီပြောစရာကိုရှာဖွေ၍ဆွေနှွေးသောစကားကိုငါနှာထုံပြီးစစ်စစ်နှာထုံစဉ်တွင်ရောဘကိုအဘေသူမြှ့မနိုင်သူဤစကားကိုအဘေသူမြှ့မချေ တို့ဖြစ်၍ငါတို့သည်ပညာကိုရှာ၍တွေ့ပြီဟုသင်တို့ဆိုရမရှိယောဘကိုနှိမ်ချသောသူကားလူမဟုတ်ဖျားသိခင်ပေသည်ယောဘသည်ငါ့ကိုဤဆောင်၍ပြောပြီမဟုတ်သင်တို့ပြန်ပြောသည့်တိုင်ငါပြန်ပြောမည်မဟုတ်ဤသူတို့သည်မိမောတွေွေလက်ပြန်၍မပြောဘဲတိတ်ဆိတ်စွာနေကြ၏ငါဆိုင်လင်းသည့်တွင်သူတို့သည်နှုတ်မဝဲ့ပြန်၍မပြောဘဲငြင်းငြင်းနေကြ၏ တို့ဖြစ်၏ငါဒီကိုယ်အတွက်ပြန်ပြောมิကိုတော်ဘို့ကိုပြมิငါဒီပြောเสียစကားနှင့်ပြဝ၏အတွင်းဝိညာဉ်နှူးဆော်ခြင်းကိုခံရ၏ငါဝန်းဒီပိတ်ဆိုသောစပြည့်နှင့်တူ၏အတိတ်တော်ဒီဘူးကွဲလူတကယ်တို့ဖြစ်၏ငါဒီတတခြင်းဟငွဲ့ဆူရမည်နှုတ်ကိုဖြွေပြန်ပြောရမည်အဘယ်သူဤမျက်နာကိုမြတ်မထောက်အဘယ်သူကိုမြှချီးမွမ်းသောစကားနှင့်မချုံမော သူရဘားကိုချီးမွမ်းသောဇာကနှင့်မချွတ်မတ်ထိုတို့ပြုလျင်ငါကို φαν စင်းတော်မူသောဖျားသည်ငါကိုချက်ချင်းပယ်ရှားတော်မူ၏အကန်ဂျီ33အငယ်173တို့ဖြစ်၍ ఓ ယောဘငါဝဲဆိုသောဇာကအလုံးစုံတို့ကိုနားထောင်နာယူပါလောငါသည်ယခုနှုတ်ကိုဖွင့်၍ရှာနှင့်ဝဲဆိုသောအခါ ငါတို့ဘုဖျောက်ဒီနေ့ကြီးငါစကားဖြောက်နိုင်မိငါနှုတ်ဒီရှင်လင်းတော့ပညာဇကားကိုမွတ်ဆူနိုင်မိဘုရားတခင်ဝိညာဉ်တော်ဒီငါကိုဖန်ဆင်းတော်မူပြီးနန္ဒတကူရှင်အတက်တော်ဒီငါအတက်ကိုရှင်စေတော်မူပြီးတင်းဒီတတ်နိုင်လေးငါကိုပြန်ပြောလောကိုဇကားကိုပြင်ဆင်လောဂျိုးစားလောဘုရားတခင်ရှေ့မှာငါဒီတင်းနဲ့တူဤငါဒီလဲမြေမှု့ဖြင့်ဖန်ဆင်းတော်မူရာဖြစ်ဤ တင်ဒီကြောက်ရွံ့မိအကြောင်းငါ၌ကြောက်မဲ့ဖွယ်သောအရာမရှိတင်အပေါ်မှာငါဒီလေးသောလက်ကိုမတင်အကယ်စင်စစ်တင်စက္ကံတန်ကိုငါကြားသည့်အတိုင်းတင်မွဲ့ဆိုသောစက္ကံဟုမူကားငါဒီစင်ကြဲသောတဘောရှိပြင်းမာခြင်းကိုမပြုတ်တတ်ငါ၌အပြစ်မရှိတန်ရှင်းခြင်းရှိဘရားသခင်ဒီငါ၌အပြစ်တင်တွင်ကိုရှာတော်မူ၏ငါကိုယံတူကဲ့သို့မှတ်တော်မူ၏ငါကိုထိတ်ခတ်တော်မူ၏ ငါထွေရလံရှိသည်များတို့ကိုစောင့်တော်မူ၏ဟုဆိုမိပြီထိုတို့ဆိုသောမှီငါပြန်ပြောသောစကားဟုကားအကယ်စင်စစ်ဘုရားသခင်သည်လူထက်ကြီးမြတ်တော်မူ၏ဘုရားသခင်နှင့်အပေเจ้าဆန့်ကျင်ဘက်ပြု더니ပြုတော်မူသောအမှုတို့၏အကြောင်းကိုပြတော်မမူ။အငယ်၄၄မှ၄၈ဘုရားသခင်သည်ဒီကျိမိတ်မွတ်တော်မူ၏ လူမရိပ်မိလျင်နှ ཅ ိန်တန်အောင်မိတ်မွက်တော်မူ၏လူသည်အိမ်အပေါ်မှငှိုက်လျက်အိပ်ပျော်လျက်နေတော်အခါအမိမည်ပြီညဥပယွန်ကိုခရရတော်အဖျင်ဘုရားသခင်သည်လူ၏နှာကိုဖွင့်၍ဆုံးမပီးတော်မူတတ်၏ထိုတို့လူသည်မိမိအကြံကိုဆွန့်စီခြင်းက၎င်းမာမနတ်နှင့်ကဲလို့ဆီခြင်းက၎င်းပြို့တော်မူ၏သူ၏အသက်ကိုတင်ရင်တွင်မှကွဲကာ၍ တားဘိဖြစ်မတိစေခြင်းကစောင်းမတော်မူ၏။အငယ်၁၆မှ30လူဒီအေရာပေါ်မှာနာချင်းဝေနာကိုခံရ၍အယုရှိသည်များတို့သည်ပြင်းထန်စွာကြိတ်ခဲ့သည်ဖြင့်မုတ်နှင့်မြိန်သောခဲပွေဆာပွေတို့ကိုသူဤစိတ်ဝိညာဉ်သည်ယွန်ရှာ၏။အသားရည်ပင်လျော့ွယ်ပြောက်၍မထင်ရှားဘူးသောအယုတို့လည်းပေါ်ကြ၏။ အတဲဝိဉဉ္ဒီတင်းဉ္ဉ်တွင်နာတို့၎င်းဖြစ်စီသောတမန်လက်တို့၎င်းရောက်လူပြီးတို့ရောက်တွင်လူတို့အားတရားလမ်းကိုပြစေခြင်းကတထုံတွင်အထုဖြစ်၍တရားစကားကိုပြန်တတ်သောတမန်ရှိလျင်ဘုရားသခင်ကတင်းဉ္ဉ်တွင်တည်းသို့ထိုသူကိုမစင်းစေဘဲကည်တင်လိုရွေးเสียအကြောင်းကငါတွိပ်ပြီခုဂုဏစိတ်ရှိ၍မိမ့်တော်မှုသောအပြင်ထိုသူသည်သူငယ်ထက်အသာရည်နှုတ်ထွား၍ ပြူဒိုအပြည့်နဲ့တပံပြေစုံလိမိဘုရားတခင်ကိုဆုတောင်း၍ခြေဆုရကိုခံရသည်ဖြင့်ဝမ်းမြောက်သောစိတ်နှင့်မျက်နာတော်ကိုဖူးမြော်လေးမိဖျောက်မခြင်းအချိုးကိုလူတို့အားဘုရားတခင်ပေးတော်မူတတ်၏သူကလည်းငါသည်ပြည့်မှားပါပြီမှန်သောတရားကိုမှောက်ပါပြီသို့တော်လည်းကိုခံတိုက်သောအပြစ်ကိုမခံရဘဲတင်ကြင်တွင်တည်းသို့ငှက်ကိုမဆင်းစေဘဲကဲတင်တော်မူသည်ဖြင့် ငါတတိပေါင်မိုက်နှင့်လွတ်လျက်ရှိ၏ဟူလူတို့တွင်တည်ခြင်းဆိုရလေမည်ထို့သောဖျားသခင်သည်လူတို့၌ရန်ခာရန်ခာစီးရင်တော်မူသည်။ဖြင့်သင်ချင်းတွင်မှနှုတ်ယူပေအသက်ရှင်သောသရီးအလေးနှင့်လင်းစေတော်မူ၏အငယ်37မှ33အိုးယောဘငါဇဂဟုတတိနှင့်နားထောင်လောတိတ်ဆိတ်စွာနေလောငါပြောပါမည် တော်တော်လေးပြောเสียရှိရင်ပြန်ပြောလို့သင်ကိုယ်အပြစ်လွတ်စေခြင်းကငါလိုရှိသောကြောင့်စကားပြောလို့ပြောเสียမရှိရင်တိတ်ဆိတ်စွာနေပြီးငါစကားကိုနှာထောင်လို့ပညာကိုငါသွန်သင်ပမ်းမိဟုမွတ်ဆို၏အခါကြီး304အငယ်10မှ20တဖာအီလီဟုဆက်၍မွတ်ဆိုဒီက အချားအမြဲများသောပညာရှိတို့ငါစကားကိုနားထောင်နာယူကြလော့ကတွင်ဒီအစာကိုမြီးစမ်းတဲ့ကဲ့သို့နားဒီစကားကိုစုံစမ်းတတ်၏ငါတို့ဒီကိုယ်အဖို့လုံးငါစီ၍တရားသဖြင့်စီရင်ကြကုန်အံကောင်းသောရာကိုကိုယ်တိုင်းအားဖြင့်တိမှတ်ကြကုန်အံယောဘကငါဖြောက်မ၏ဘုရားသခင်ဒီငါကိုအမှုရှုံးစေတော်မူ၏ငါဒီကိုယ်အကျိုးကိုပြည့်စည်စေခြင်းငှာမှုသာပြောရမည်လော ငါမပြစ်မှားတော်လဲမပြောက်နိုင်သောအနာရောဂါဆွဲပါသည်တကားဟုဆိုမိပြီယောဘနှင့်တူသောသူတို့အရှိလိမ့်မည်လောရေကိုတောက်တကယ်တို့ကဲ့ရဲ့ခြင်းကိုမြိုတတ်၏မတရားခြင်းဖြင့်ကြင့်သောသူတို့နှင့်ပေါင်းဖော်၍လူဆိုးတို့နှင့်တွာလာတတ်၏လူดีဖျားသခင်၌၌မွေးလျော်၍အကျိုးမရှိဟုယောဘသည်ဆိုမိပြီတို့ဖြင့်ညံကောင်းသောသူတို့ငါစကားကိုနားထောင်ကြလော ဒုဇယတိဘိရာထခင်၎င်းအပည်တိအနန္တတကုရှင်နှင့်၎င်းဝေးပါစေ။အငြေစက်ติမှ၂၀လူပြို့သောအမှုဤအကျိုးအပြစ်ကိုပေးတော်မူမည်။လူတိုင်းကိုကျင့်သောအကျင့်နှင့်အထိုက်လျောက်ခံစေတော်မူမည်။အကယ်စင်စစ်ဘိရာထခင်သည်ဒုဇယကိုပြို့တော်မမူ။အနန္တတကုရှင်သည်မတရားသည့်ဖြင့်ဆင်းရဲတော်မမူ။မြေကြီးကိုဘိရာထခင်၌အဘဲသူအတ္တနိ လောကတလုံကိုအပေသူစီပြုပြင်သည်။ဖျားသခင်သည်လူကိုအလိုတော်မရှိဘဲလူ၏အသက်ဝိညာဉ်ကိုရုပ်သိမ်းတော်မူလျှင်ခတ်သိမ်းသောလူတို့သည်ချက်ချင်းတေပြောက်၍မြေမှောက်သို့တဖန်ရောက်ရကြလိမ့်မည်။ယခုမှတင်းသည်ညာရှိသည့်ဖြစ်၍ဆင်ခြင်းအုံးလော။ငါစကားတန်ကိုနားထောင်အုံးလော။တရားကိုမုံသောသူသည်အဆိုးရရမည်လော။တရားသည်ဖြင့်ဆင်၍တကိုယ်ချီသောသူကိုအပြစ် တင့်တန်တလို့တင်ဒီလူဆူဖြစ်၏ဟုရှင်မင်းကို၎င်းတင်တို့ဒီအာဓမလူဖြစ်ကြ၏ဟုမင်းတို့ကို၎င်းဆိုတဲ့တလို့ထိုမြမကမင်းတို့ဤမျက်နာကိုထောက်တော်မမူဆင်းရဲသောသူကိုအာနာသည့်ထက်ယတတောသူကိုသာ၍အာနာတော်မမူသောဘုရားသခင်ကိုမဆူတဲ့ဒီမဟုတ်လို့ဘုရားသခင်သည်ခတ်သိန်းသော ద ရ၀ါတို့ကိုဖန်ဆင်းတော်မူပြီး ကနာချင်းတွင်တရဝတို့သည်တည်တက်ကြ၏တန်းကုံအချိ၌လူမျိုးတစ်စုံတစ်မျိုးတုံလို့ကွယ်ပျောက်၍အာချီသောသူတို့လည်းအဘဲသူမြတ်မပြုဘဲတုတ်တင်ပေရှင်ချင်းတို့ရုတ်တက်၏အငြင်းစနေတိမ30အကြုံးမူကားလူသွေးရာလန်းတို့ကိုဖိယားသခင်ကြည့်ရှု၍လူချီအားရှိသမျှတို့ကိုမြင်တော်မူ၏ မတရားသည့်ဖြင့်ကျင့်တော်သူ၏ပုန်းရှောင်ရာမှောက်မှိတ်တည်မင်းအယိတ်ဆုံးတခုမြတ်မရှိဘုရားရှင်ရှိတော်၌လူသည်တရားထွေတော်အခါအထက်ထက်စစ်ကြောတော်မူเสียအကြောင်းမရှိအာချီတော်သူတို့ကိုယ်ပင်မစစ်ကြောဘဲချိုးဖျက်၍သူတို့အရာ၌အခြားတော်သူကိုခန့်ထားတော်မူ၏တို့ဖြင့်သူတို့ပြုသည်မြတ်ကိုတည်တော်မူသည့်ဖြင့် ညာမောင်မိတ်ကိုရောက်เสียပြီဖြစ်စည်းတော်မူ၏သူတို့အပြစ်ကြောင့်ပြိတ္တရှိမှဒဏ်ခတ်တော်မူ၏အကြောင်းမူကားသူတို့ဒီဘရားတခင်ကိုငင်းပယ်ချည်၏ပြုတော်မူသောအမှုတို့ကိုအလင်းမဆင်ခြင်းချထို့သောပြုသောကြောင့်ဆင်းရဲသားငိုကြွေးတန်ဒီရှေ့တော်သို့တက်၍ညှင်းဆဲခံရသောသူဤငိုကြွေးတန်ကိုကြားတော်မူရ၏ဘရားတခင်သည်ချမ်းသာပေးတော်မူလျင်အဘယ်သူ no shit နိုင်တဲ့ဤမျက်နှာလွှဲတော်မူရင်လူတစ်မျိ म म ုးလုံးဖြစ်စေတယောက်ချင်းဖြစ်စေအဘယ်သူဒီမျက်နှာတို့ကိုဖူးမြည်နိုင်တဲ့နီးထို့သို့ဆင်းရဲသားတို့ကိုမမှားရင်းစေမိအကြောင်းအာဓမမင်းတို့ကိုနှိတ်ချတော်မူ၏အငရ၃၈37မှ38အကျွန်ုပ်ဒီဆုံးမတော်မူခြင်းကိုခံရပါပြီနောက်တစ်ဖန်မပြစ်မှားပါ အကျွန်ုပ်နားမလည်သောအရာကိုတွန့်တင့်တော်မူပါဒူးစိုက်ကိုပြုမိသည်ဖြစ်၍နောက်တဖန်မပြုဘဲနေပါမည်ဟုဘုရားသခင်အားရှောက်တင်တီမဟုတ်လောတင်းတည်ညင်းပေတည်ဖြစ်စေရွေးယူတည်ဖြစ်စေတင်းဤအလိုတို့သာဘုရားသခင်လက်၍အလိုတော်သို့မလိုက်ဘဲအကျိုးအဖြစ်ကိုပေးတော်မူရမည်လောတို့ဖြစ်လျှင်နားလေသည့်အတိုင်းပြောပါ ညာကောင်းသောသူတို့သည်စကားပြောပါစေပညာရှိသောသူတို့သည်ငါစကားကိုနားထောင်ပါစေယောဘာသည်နားမလည်ပေပြောမိပြီ။သူပြောသောစကားသည်ပညာစကားမဟုတ်။ယောဘာသည်မတရားသောသူကဲ့သို့ပြန်ပြောတတ်သောကြောင့်အဆုံးတိုင်အောင်ဆုံစမ်းစေခြင်းကငါအလိုရှိ၏။သူရှိ့ကိုပြုသည်တမ်ကပုံကံသောအပြစ်ရှိသေး၏။ငါတို့တွင်အောင်ပွဲကိုခံ၍ ပြန်တဲ့ကိ ంగు ပြမသောစကန်းနဲ့များစွာပြိုတက်သည်ဟုငွဲ့ဆို၏